တောင်းတောင်းတက်ရင်ကျွန်တော်အမြန်ပြောဖို့ပါတယ်အမြန်အရင်ကလေကျွန်တော် surface မှာလေတောင်းကဘယ်တောင်းတက်တက်မောပါတယ်ဟုတ်ကဲ့ဟိုကျွန်တော်တောင်းနေရေခဲတောင်းနေအများကြီးတက်လို့ဟိုအကြိုက်ကြီးလို့တော့တက်လဲကျွန်တော်မောတယ်ဟုတ်ကဲ့ပါเนาะဒါဆိုလူတိုင်းမှာအသွေးနဲ့သားနဲ့တိဆောက်ထားတဲ့လူတွေအဲ့တော့ဟိုဆရာကြီးမို့လို့တပည့်ကြီးမို့လို့ဆိုပြီးမောတာမမောတာတူတာလည်းမရှိဘူးစီနီယာဂျူနီယာလည်းမခွဲဘူးတောင်းနေကသူ့တတ်မှတ်ထားတဲ့စံနှုန်းတိုင်းသူကမြင်တယ်အဲ့တော့ကျွန်တော်တို့ကမြန်မြန်လျှောက်တယ်နီနီလျှောက်တယ်ကိုယ့်ရဲ့ happy နဲ့လည်းဆိုင်တယ်အဲ့တော့တောင်းတက်ရင်မလောပါနဲ့ဖြည်းဖြည်းတက်ပါဟိုပြေးလည်းမတက်စရာမလိုတောင်းကြီးကရွေးတော့မတော့အဲ့တော့ပုံမှန်တလန်းချင်းကိုအသက်ရှင်ဆုံးကိုမှန်မှန်လေးနဲ့ကိုခြေလမ်းလေးကိုမှန်မှန်လေးဟိုမြန်စရာလည်းမလိုနှီးစရာလည်းမလိုယုံနေလေးအပြေးပြန်လို့ပေါ့နော်ဟုတ်ဟိုပုံမှန်လေးသွားပါအဲ့ဆိုရင်အသက်ကိုမှန်မှန်ရှူပြီးတော့ဟိုနားမယ်ဆိုရင်လည်းဟိုကောင်းကောင်းနားအကြိုက်မနာဘူးကျွန်တော်တို့အားလုံးဟိုဖြည်းဖြည်းချင်းသွားရင်ဟိုဟာတောင်းထိပ်ကတော့အချိန်တိုင်ရောက်သွားမှာပေါ့နော်ဒါပေမဲ့အဲ့လိုမြန်မြန်သွားပြီးမောလို့အကြိုက်နားလိုက်ရင်ပုံမှန်သွားရလူနောက်မှာဂျန်ခဲ့ပြန်အောင်အဲ့အဲ့လိုမျိုးအဲ့တော့တောင်းတက်တယ်ဆိုတာကတော့ဟိုနီးစနစ်တွေကတော့အများကြီးရှိရဲရေခဲတောင်တက်မယ်ဆိုလည်းနီးစနစ်တွေအများကြီးရှိရဲဟိုတောင်းတက်တာဟိုမြေသားတောင်းတက်တာရှိရဲကြောက်တောင်းတက်တာရှိရဲဟိုကလိုင်မင်တက်တာလည်းရှိရဲအိုက်စ်ကလိုင်မင်တက်တာလည်းရှိရဲအများကြီးပေါ့နော်အာကိုရဲ့ specially ရွေးချယ်မဲ့ဟာကြီးလည်းခွဲသွားလို့ရတယ်မိကြရခွဲပါလို့ရအဲ့ဒီပုံမှာကိုတကယ်ဘာဝနာပါလဲဆိုတာလေ့လာပြီးတော့ဟိုလှုပ်ဖို့တော့လေဟုတ်ရှိရဲကျွန်တော်အခုပြီးခဲ့နှစ်ကညီဘောမှာတက်အောင်ကကျွန်တော်အိုက်စ်လန်ပြီးတက်တယ်အိုက်စ်လန်ပြီးတက်တဲ့အချိန်မှာကျွန်တော်တို့ညပဲပေါ့နော်အဲ့တောင်းနေကိုချင်းခဲ့တဲ့အချိန်တိုင်းကျွန်တော်ည7နာရီထွက်တာဟို7နာရီအာယုံလောက်နည်းနည်းလေးအရန်မောင်းတဲ့အချိန်မှာကျွန်တော်တို့ကထွက်ပြီဆိုရင်ကျွန်တော်တို့ကမမြင်ရအောင်ပါမှာအဲ့တော့ကျွန်တော်ဟက်လန်ဒမ်မီရင်းနဲ့ထိုးပြီးသွားတယ်အဲ့တောင်တက်တဲ့အချိန်မှာတောင်ကြီးကစပြီးတော့တောင်တဝက်လောက်ရောက်တဲ့အချိန်3နာရီလောက်ကြာတယ်တက်တဲ့အချိန်မှာအကုန်လုံးက loose ဖြစ်နေဘဲကြောက်တီပါမှကိုင်းလို့မရဘူးနင်းလိုက်တာနဲ့ကြောက်စလစ်ပုံကိုတန်းနေလို့ပဲ roar roar နဲ့အဲကျွန်တော်တို့3ယောက်ကလေ့ကျင့်နေကြတာအရှိရတယောက်ကနင်းလိုက်တဲ့ဟာနောက်ကလူကိုကြောက်ခဲ့အန်လာလာပြီးပြုတ်ကြတော့ရှောင်းရတာပေါ့နော်အဲ့တော့ကိုနင်းလိုက်တဲ့ဟာကိုလည်းကိုကသတိထားတယ်အဘွားလူနင်းလိုက်လို့ကိုယ့်ဘော်ပြုတ်ကြလာမှာကိုလေကိုကကြောက်နေ။အဲအဲ့ချိန်မှာမှကိုကန်လိုက်မိရဲ့ဒီကြောက်တုံးတုံးကအကြီးဖြစ်ပြီးတော့အမြဲပါမလားဆိုရယ်စိတ်တန်ရစိတ်ကလည်းရှိတယ်။ပင်ကန်လိုက်လို့လှုပ်လိုက်ပြီးတော့ကန်လိုက်တာနဲ့ပြုတ်ကြမလို့ဖြစ်ပြီးဆိုအဲ့ဒီကြောက်တုံးကိုထောက်ထား။အဲ့တော့အဲ့တောင်တန်သွားဆိုရင်ကျွန်တော်လက်တွေညက်တာ။လက်သေးရဆိုရင်တွေးကြည့်ဦးပေါ့နော်။ဟောတော့ပြုတ်ကိုအောက်ကတငငင်းနေအောင်ထိမှာဆိုလို့အဲ့တိုင်းကြီးပေါ့ထောက်ပြီးတော့တောင်းပြီးမှသူတို့ကြော်ကန်လိုက်။သူတို့ကကျွန်တော်ကြော်လိုက်အဲ့လိုမျိုးရှောင်ပြီးတော့တက်ဟုတ်စိတ်အရန်ပင်မနာပါနော်လူပင်မနာရတဲ့စိတ်ကဒီအန်ရည်ဖြစ်မှဆိုပင်မနဲ့ပင်စမ်းမဲတက်ဖို့အတွက်ကိုရေခဲလိုင်းပေါ်ကောင်းကောင်းရောက်တဲ့အချိန်မှာကြောက်ကဘာပေါ့နော်ဟိုတထောင်လောက်ပဲရှိတယ်အဲ့မှာမတ်တက်ရပြီကျွန်တော်ဝဲတဲ့ crampon တွေဝဲရအဘာမှလည်းမရှိဘူးလေတိုက်လို့ရိုင်သွားတယ်အဘေးကိုကြောက်ထည့်ပြုတ်ကြအောင်အဲ့တော့မှမရရောက်အန်ကပစိန်မျိုးရေခဲတဲ့ပေါက်ထည့်ပြီးတော့မှဒီကျိုးလေးနဲ့ကျွန်တော်ဘီးနားနေတယ်ပေါ့နော်ချိတ်ထားပြီးတော့ဖက်နှက်ကိုမနေစောအဲ့မှာလည်းရင်ခေါင်းရတယ်ပေါ့အဲအဲ့ခက်ခဲလေးရှိရပြင်နောက်ဆုံးတက်တဲ့အမာဒါဗလန်မှာကြတော့အဝဲသားအရန်ဆူလာတောင်းထည့်ရောက်ဖို့ကလည်းမြင်နေရတယ်ကိုကလည်းဟိုတငငယ်ချင်းတွေတောင်းထည့်ရောက်တဲ့အချိန်မှာကိုကနောက်ကျလို့ရှိရင် group photo ရိုက်တဲ့အချိန်ကျတော့သူတို့အကြာကြီးဆောင်ရင်အပေါ်မှာ minus အနုပ်30 40လောက်ရှိတယ်လီကလည်းအရန်တိုင်အဲ့တော့ကျွန်တော်ကလောပြီးတက်လိုက်တဲ့အချိန်မှာဟိုလက်နည်းနည်းထိသွားတယ်ပေါ့နော်အပေါ် first wipe နည်းဖြစ်သွားတယ်အကုတ်ကိုလည်းမသိဘူးဟောအဲ့အန်နေရောကြုံခဲ့တယ်ဘာအဓိကဘာလဲဆိုတော့ကိုကကိုပေါ့တာပေါ့နော်ဒါကြတော့တက်နေတဲ့အချိန်မှာကိုကိုဒီလက်တွေချီခြေချောင်းလက်ချောင်းလေးအမြန်လှုပ်ရှားနေကိုဟို movement လုပ်နေလို့လိုတယ်ကျွန်တော်ကတော့တောက်လျှောက်ကြီးတွန်းတင်လိုက်တဲ့အချိန်မှာလက်ထီသွားအဲ့တော့အမြဲတမ်းကိုခြေလမ်းတိုင်းခြေလမ်းတိုင်းသတိထားရမယ်ကိုလှုပ်ရမယ်ဒီတတ်မှတ်ထားတဲ့ဟိုဟာလေ့ကျင့်ရေးတွေကိုတက်နေတဲ့အချိန်မှာလည်းမမေ့ဘူးလိုတယ်အဲ့ဆိုရင်တော့ကိုကိုကိုဘာမှအန်ရမပြေဘူးနော်အဲ့အဲ့တင်ကန်းတော့ရခဲ့တယ်ဟုတ်တောင်းတက်တယ်ဆိုတာခုနပြောလို့ကြံ့ခိုင်မှုရှိဖို့စိတ်ကြံ့ခိုင်တဲ့လူတယောက်ဖြစ်သွားတယ်ပေါ့နော်တောင်းတောင်းတက်ပြီးတိုင်းလဲပို့ပြီးတော့ကိုယ့်ကိုစိတ်ကောလူရောမာကြောလာတယ်ဟိုသူများကိုအားကိုးခြင်းနဲ့စိတ်တွေအချောင်ခိုးခြင်းနဲ့စိတ်တွေပြီးရင်ဟိုတကူကောင်းဆန်တဲ့စိတ်အတ္တတွေပေါ့နည်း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 ယော့လာတယ်ဗျဟုတ်အဲ့လိုဆိုတော့တောင်းတက်တာများလာလीကိုယ့်ကိုယ်ကိုယုံကြည်မှုများလာတယ်ကိုယ့်ကိုယ်ကိုယက်တီလာနိုင်တယ်တောင်းတောင်းအခက်ခဲကိုကဟိုဂီးမဆိုင်တော့ဘောနော်ရင်ဆိုင်နိုင်လာတယ်ပေါ့နော်ဟိုတောင်းတက်မှထားတဲ့စိတ်တိုင်းဘောမှာကြုံလာအခုစီးပွားရေးလူမှုရေးအကောင်လုံးကိုလည်းဟိုငါလုံနိုင်ရမယ်ဆိုတော့စိတ်ဓာတ်လေးထည့်ပြီးတော့လုံရင်တော့ဒါအ
အရာရာတော့ကိုကရင်းဆိုင်ကြောဖြတ်နိုင်မယ်လို့ထင်တယ်ဗျအဲ့တော့တောင်းတဲ့အားသာဟိုယုံကြည်မှုမြင်ပါတယ်ဟုတ်ဟိုခုနပြောလို့လူလူချင်းပြန်ရတာမဟုတ်တဲ့အတွက်ကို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 ဘလောက်ထိစွမ်းနိုင်တယ်ကိုဘလောက်ထိလုံနိုင်တယ်ကိုကိုယုံကြည်မှုဘလောက်ရှိရဲဆိုတော့စမ်းတတ်တဲ့အားဖြစ်တဲ့အတွက်အောင်မြင်လေကိုတည်းယုံကြည်မှုမြင်ပါလေပဲဟုတ်ကဲ့ဗျအဲ့အကျိုးကျေးဇူးတွေရမယ်ဗျဟုတ်ဟုတ်ကဲ့ကျွန်တော်ပြောသလိုပဲဒီဇူလိုင်မှာတော့စင်တော်မြင်းမတိရှမ်းပြည်ဘက်ကအာလေးချင်ရင်ခီးစင်ဟုတ်ကဲ့ဟိုဂျားထဲမှာတော့ဟိုကျွန်တော်တို့ဒီဟို trainee သဘောမျိုးနဲ့တွားတဲ့ဟိုဥမာပြက်ခရွေတို့အဲ့လိုမျိုးပေါ့နော်တခြားခီးစင်ဖန်တို့ပါတော့လည်းရှိရယ်အိုလံပစ်တွေထိမ်းမှဆိုလဲကျွန်တော်အမြင်ထွက်တယ်အဲ့ဒါလိုက်ပြီးွားရင်ကျွန်တော်တို့ကအဖွဲ့ဝင်အဖွဲ့ချုပ်ရဲ့ member လည်းဖြစ်ရမယ်ပေါ့အဲ့ဆိုရင်ကျွန်တော်ခုနကဟိုပြောသလို Victoria ချင်းပြည်ရ Victoria တော့ပါတော့အဲ့လိုမျိုးခီးစင်နှစ်ခုသုံးခုလောက် join ပြီးတဲ့အချိန်မှာဟိုကျွန်တော်ကရေခဲတော်အတွက်လူရွေးတယ်အဓိကချက်ကအဖွဲ့ချုပ်မှန်ပါဖြစ်ရမယ်ပြီးရင်ဟိုတတ်မှတ်ထားတဲ့အရှိကတောင်းတွေကိုတက်ဖူးရမယ်အဲဆိုရင်ရေခဲအောင်အတွက်ကိုလူစီရင်ပေးလို့ရမယ်အဲ့တဲမှာကျွန်တော်တို့ training မှာဒီလူလိုက်လို့ရမယ်ကသူ့ရဲ့ကြံ့ခိုင်မှုဘယ်လောက်ရှိမရှိကိုစစ်ပြီးတော့ရွေးပြီးခေါ်တယ်ရေခဲအောင်အတွက်ဟုတ်အဲ့ဒါကတော့ April မှာဖြစ်တယ်ကျောက်ကိုဆက်သွယ်ခြင်းတော့ဒီမြန်မာ high game morning နေရာရင် federation base စာမျက်နှာရှိပါတယ်အဲ့မှာဟိုဝင်ရောက်ပြီးတော့မေးမြန်းနိုင်တယ်ခီးစင်တွေကိုလည်းစုံစမ်းနိုင်တယ်ကျွန်တော်အများအားတော့ခီးစင်တွေရှင်တင်ပေးနေတယ်ဟုတ်အဲ့မှာလမ်းပြီးတော့ဇင်းပေးလို့ရတယ် member ဝင်လို့ရပါတယ်ဟုတ် training member ဆင်းဖို့ပေါ့အခုကျွန်တော်တို့တောင်းတအဖွဲ့ချုပ်ပဲဖြစ်ဖြစ်တက္ကသိုလ်အသီးစီးကတောင်းတအဖွဲ့တွေပဲဖြစ်ဖြစ်ဒီအာတက္ကသိုလ်များချင်းလင်းတောင်းတအသင်းဟာ IOM ပဲဖြစ်ဖြစ်ဟိုအောက်မြန်မာပြည်ချင်းလင်းတောင်းတအသင်းလင်းရှိရယ်အထက်မြန်မာပြည်ချင်းလင်းတောင်းတအခုဆိုရင်တက္ကသိုလ်အသီးစီးကတောင်းတအသင်းတွေကဖွဲ့လိုက်ပြီဖွဲ့လိုက်ပြီဆိုတော့ကို့ကျောင်းကိုသားပြုတွေအကောင်လုံးကို့ကိုတွားနေကြပြီပေါ့နော်အဲ့တော့ training member ဆင်းဖို့ပေါ့နော်မနေ့ဟို trainer တွေရှိမယ်အတွေ့အကြုံရှိတဲ့လူတွေရောက်ဖူးတဲ့လူတွေရှိမယ်သူတို့က training မောင်းတဲ့အချိန်က training member ဆင်းဖို့မနေ့အေးရထားတာကိုမပြင်းဘူးပေါ့နော်ဟုတ်ကဲ့ဟိုအိယာထားနောက်ကြရဲဆိုလဲမသွားကျင်တော့ဘူးအ training က9နိုင်ခွဲအရောက်သွားတာဟုတ်ကဲ့9နိုင်ခွဲတန်းထွက်ကောဟုတ်အဲ့တော့တချို့တွေကထုံးတန်းတိုင်းလူငယ်ဆိုတော့ညာဆိုလဲကောင်းကောင်းမအိကြဘူးအမနဲ့ကြရင်မထားနိုင်အဲ့တော့ training ပြတ်ကြအဲ့လိုမျိုးမဖြစ်ဖို့ ਨੇ ကိုကိုကျမ်းမာကျန်းခံအောင်အများအားနေရမှာပေါ့နော်ဟိုဟိုစေးလေးတို့ကွန်းတို့လဲရှောင်းရမှာပေါ့နော်ကျွန်တော်အဖွဲ့ချုပ်ကဥက္ကဋ္ဌကလဲဒီစေးလေးနဲ့ကွန်းနဲ့ဟိုဆက်ညီလုံနေရဆိုတော့ဟုတ်ပင်ဟိုအမိုက်တွေကိုလည်းတဘာဝပိုင်းနေမညစ်ပါအောင်ရှောင်းမပစ်ဖို့ဘာလို့တော့ကိုကကုမ္ပဏီသားဆိုရင်မဟုတ်ကိုကဥမာဟိုစီးပွားရေးတက္ကသိုလ်အဖြစ်ဖြစ်ကုမ္ပဏီတက္ကသိုလ်အဖြစ်ရေချောင်းအဖြစ်ဖြစ်ကိုအမိုက်ပစ်လိုက်လို့ဘေးရလိုအမြင်ဒါဒီဒါပဲပဲချောင်းအောင်တက္ကသိုလ်အချောင်းသားဒါမှအဖွဲချုပ်နဲ့လိုက်ရင်ဒါအဖွဲချုပ်ကအဖွဲရကလေးတွေကအမိုက်တွေဖွာသွားတယ်ဟုတ်ကဲ့ကိုဖွာလိုက်ပြန်မဲ့တကယ်နာမည်ပြတ်တာကိုအသိန်းဖွဲရပြတ်တယ်ပြန်တဘာပောင်ညာလဲတခုမှမကောင်းဘူးเนาะအဲအစည်းကမ်းလေးဟိုအဖွဲချုပ်ကချတာအစည်းကမ်းပြီးဖွဲချုပ်မှမချတာကိုကိုကိုဟိုမလုပ်ဘူးဘောနော်တယောက်ချင်းအစည်းကမ်းရှင်းတော့ကျွန်တော်လောကရပူလှလာမှာအခုတောင်းတတ်တဲ့လူတွေကဟိုတဘာဝကိုချစ်တယ်လို့တော့ပြောတယ်အဲ့မဲ့တချို့တွေကပေါ့နော်ဟိုတောင်းတသွားနေတဲ့တစ်ပုံမှာတစ်ခွာလေးတွင်ခူးကျင်တယ်လိုးကျင်တယ်ပေါ့နော်အဲအဲ့လိုမျိုးတွေလည်းမလုပ်ပါနဲ့ပေါ့နော်ဟုတ်ကဲ့မျိုးတုံးသွားတာပဲဖြစ်ဖြစ်ဒီဥမာချင်းတော်မှာဖြစ်ဖြစ်ကချင်မှာဖြစ်ဖြစ်စိုက်ထားပွင့်နေတဲ့တဘာတစ်ခွာတွေကကိုရန်ကုန်ပဲယူမန်းလေးပဲယူဒီရောက်ရင်မပွင့်တော့ဘူးဟောတော့ရီမီတောတောင်တဘာကမတူရာသီဥလည်းမတူပွင့်တဲ့ဟုတ်ဟုတ်ပြီးရင်အခုဆိုရင်လည်းဟိုဒေတာကန်ကြီးအများကြီးရှိပါတော့အခုကျွန်တော်တို့အခုဟိုနေ့ကလည်း Facebook မြင်လာမှာတွေ့လိုက်တယ်ဟုတ်ကဲ့ဟိုကချင်မှာအခုကျွန်တော်တက်တဲ့ရေခဲအောင်လမ်းကြောင်းနေမှာဖုန်းတက်တဲ့လမ်းကြောင်းမှာလည်းစကန်တွေကိုကျွန်တော်တို့ထူဖောင်နေရှင်ကဟိုကျွန်တော်တို့ရဲ့ဟို sponsor ပါเนาะထူဖောင်နေရှင်ကနေပြီးတော့ဒီ camp နေစောက်ပေးတာအဲ့ camp နေမှာအခုကဒီ camp နေစောက်တခုတခုစောက်ဖို့တော့တင်းုံထောင်းလဲကြည့်ပြီးတော့ကျွန်တော်တို့ကုန်ကြခံသွားတာပါเนาะကျွန်တော်ဟိုဟာတတိယအဲ့လိုကုန်ကြခံသွားတဲ့အချိန်မှာဟိုအခုနောက်ပိုင်းမှာဟိုခုနကပြောတဲ့ဒေတာကန်ခီးသွားတယ်ဟိုကွက်ကူသွားတဲ့လူလည်းရှိရဲဒါမှဒါအောင်ဒေတာကန်တွေကသူတို့ဆေးမြင့်ရှာတယ်သူတို့အသက်ဝင်းဝမ်းကြောင်ပေါ့နော်ဆေးမြင့်ရှာရလို့ရှိရဲအမဲလိုက်တယ်လို့ရှိရဲ
အကောင်လုံးကဒီဟာလာသမယလူတို့ဒါခုံနာရပါနော်ဟုတ်ကဲ့အလုံးကြုံအနှွေးထွေးဆုံးခုံနာရလေးပေါ့အဲ့တော့မှဘယ်သူမှန်းတော့မသိပါနော်ကျွန်တော်ဘယ်သူမှန်းမသိပါဘူးဒါပေမဲ့လှုပ်သွားတဲ့လူတွေကအဲ့ဘူတဲမှာရှိရဲ့ပြင်းတွေကိုခွာတယ်အဲမှာဘူတဲမှာထည့်ပြရမီးမီးလင်းဘူတွေရှိရဲ့အဲ့လည်းဘယ်ရောက်လို့ရောက်ကုန်မှမသိဘူးတကားရေဆိုလည်းအကောင်လုံးပျက်စီးအဲ့လိုမျိုးမီးဆိုင်လိုက်ဖို့အတွက်ကိုဘာဘလို့စိတ်ဓာတ်ညွန်းနဲ့လှုပ်လိုက်လဲတော့ကျွန်တော်တို့လည်းမသိဘူးပေါ့နော်ဒါပေမဲ့ဒါတွေကမလှုပ်တင်ပါဘူးလို့ပင်တကယ်ပဝဉ္ဉင်သွားနေတဲ့အချိန်မှာဟိုရေခဲတော်တက်လို့ရှိရင်လေကျွန်တော်တို့ကနှောင်းစည်းကမ်းတစ်ခုပါရေခဲတော်မှာမဟုတ်ကျွန်တော်နားကသွားတယ်စာရမီရိနားကရရှိတယ်တောင်အမြင်ကြီးတက်ဖို့ရွယ်တိုင်းအကောင်တော့လူငယ်ရေးပြီးပျော်တတ်ပါတယ်ဒါပေမဲ့စကားကိုကြည်ကြဲမပြောဘူးဘာလို့ဟိုသူတို့ရဲ့အယူပေါ့နော်အယူလဲဟုတ်တယ်ပင်သိပ္ပံကြီးကြာရကျွန်တော်တို့အတန်လိုင်းနေအတန်မှာအတန်လိုင်းနေဆိုတာရှိတယ်အော်ကျွန်တော်တို့အရန်အမြင့်ပြီးမြင်နေနေရောက်တဲ့အချိန်မှာတိမ်နေနဲ့ကန်နေပေါ့နော်ဟုတ်ကဲ့အဲ့အချိန်မှာကိုကအချိန်အော်လိုက်တာပျော်လို့ပဲဖြစ်ဟေးဟာနဲ့အော်လိုက်လို့ဟီးဟာနဲ့စကားကြီးပြောလိုက်လို့ရှိရင်ဒီအတန်လိုက်နေကြောင့်တောင်တက်နေတဲ့အချိန်မှာဝယ်သားကောင်းနေရတာနဲ့ရုပ်ကြီးကဆိုးပြီးတော့မိုးရွာတယ်တင်းနေပြိုတယ်မိုးသီးကြီးကျွေဟုတ်ကိုဘာမဟုတ်တဲ့ကိုရဲ့စိတ်လွတ်လပ်လို့လှုပ်လိုက်တဲ့ဟာတခုကြောင့်တစ်ဖွဲ့လုံးဒုက္ခရောက်လာနိုင်တယ်ပင်ကိုရဲ့တောင်ထိပ်တက်မဲ့အောင်မြင်မှုဒီဆက်ဆက်ရင်းရတယ်ကြာသွားနိုင်တယ်ဘာလို့လူအရန်ပင်မန်းမယ်မိုးရီလေးတွေဒီမိုးသီးကြီးတွေမှာတက်တော့ပိုပြီးတော့ခက်ခဲတာပေါ့နော်အဲအဲ့လိုမျိုးဆောင်းရံဆောင်းလေးလည်းအများကြီးရှိတယ်အဲ့ဒါကိုလည်းလေ့လာဖို့လိုတယ်ပေါ့တောင်တက်တဲ့နီးစနစ်တွေကိုလည်းဒီကျွန်တော်တို့အဖွဲ့ချုပ်ဟလာကျွန်တော် decision class ဆိုတာရှိတယ်ကျွန်တော်တို့ကျွန်တော်ကလည်း decision မြန်မာနိုင်ငံက decision technical climbing club of မြန်မာပေါ့နော်အဲ့ club က easy တရားပဲအာတကယ်လို့သိချင် club မှာလည်းလာလေ့ကျင့်လို့ရတယ်အခုဆိုရင် climbing wall တွေလည်းရှိတယ်ဟိုပါ client vertical endurance လည်းရှိရယ် client glow လည်းရှိရယ်အခုအဲ့ climbing training gym နေလည်းရှိရပါတော့အမှလေ့ကျင့်လို့ရတယ်အဲ့ trainer တွေကိုမေးလဲရတယ်သူတို့ကလည်းအတွေ့အကြုံရှိလက်မှတ်ရတဲ့လူတွေအာတကယ်ပြင်ဆင်လေ့ကျင့်ပြီး YouTube မှာလည်းဟိုကိုဘာတက်မဲ့ကြိုးချင်နေလား climbing လားဒီရေကောင်တက်တာလားအကုန်လုံးရှာပြီးကြည့်လို့ရှင်ဒါကတော့ဘူးတူတာရတယ်ကိုတို့ကဟိုလေ့ကျင့်လို့လည်းရတယ်ပေါ့နော်အဲ့လိုမျိုးလေ့လာပေါ့ဟိုဝါသနာရှင်တွေရောတကယ်ကိုယ့်ရဲ့ဟို level ကိုမြင့်နေတဲ့လူတွေကအမြင်လေ့ကျင့်နေတော့တိုးတက်လာတာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါ